ချစ်ရတဲ့တင်ငယ်ချင်းတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့စပြမှာတော့ဒီဝတ်သားလေးကိုမလာရတာလေးနဲ့กินထားရပါတော့ဝတ်သားกินလေးရဲ့နောက်တစ်ခုကဒီဘက်ကသခွားသီးလေးရဲ့ဒါကရောဆက်လက်ရွက်ကလေးရဲ့ပြီးရင်အချင်လေးရဲ့ဒါကကျက်ဥထမင်းကျော်လေးနဲ့တွဲဖက်ပြီးတော့စပြမှာဖြစ်ပါတယ်ကျွန်တော်လည်းတူတူလိုက်စားကြည့်ကြဖို့ဖိတ်ခေါ်ပါရနော်ဝါထမင်းကျော်လေးလည်းမှုင်းနေအခုမှကြော်ထားတာမှုင်းနေစားကြပါအောင်ခင်ဗျာなんでもいいな。雪糕弄到呗。စီနေသားနဲ့မာလာရတာနဲ့ကျင်လာရှဲကောင်းတော့စားကြပါဦးခင်ဗျာ先搞弄到呗
Video leh, tu boleh cari solusin. Like tu, subscribe tu, dan lebih ke jawab, no? Kau mesti leh awak mah, lebih lebih ke jawab, kau mian. Nampak video ni mah, tapi solusi jawab, kau mian. Dadah.